လေးလုံးဆိုတဲ့အထိမ်းမှတ်ပေါ့အားလုံးစုပေါင်းပြီးတော့အချိန်ချင်းစီဟိုဆွန်းလွှင့်နှိမ့်နိုင်ပြီးတော့ပေါ့နော်စုစည်းပြီးလုပ်လိုက်တဲ့အတွက်ကြောင့်အားလုံးစုစည်းနဲ့လုပ်တဲ့ပွဲလေးတော့ဒါတကယ်လို့ထူးခြားခြားအမှတ်တရဟုတ်ကဲ့အဲစီဇန်ဟုတ်ကတော့ကျွန်တော်တို့ကမနှစ်ကတော့ကျွန်တော်ထင်တယ်ဒီလောက်ကြည့်ကိုဝင်နေနေပေါ့နော်ဝင်နေတဲ့အခါကျတော့မနှစ်ကပွဲမှာတော့စီစဉ်ရတာဒီထက်ပိုပြီးတော့နည်းနည်းပိုပြီးအခက်အခဲရှိတယ်ဒီနှစ်ကျတော့ကျွန်တော်တို့ကစီစဉ်ရတဲ့အခါမှာပိုပြီးတော့အရန်ကိုပါဝင်မှုတွေအရန်များလာတယ်ပိုပြီးတော့လုံးဝခံရတာလည်းပိုပြီးအဆင်ပြေတယ်အဲ့လိုအဆင်ပြေတဲ့အတွက်အရန်ပါဝင်များလာတဲ့အတွက်တော့တခုပဲအခက်အခဲရှိကြခုလိုပေါ့နေရာစီစဉ်ပြဿနာလေးတွေကျွန်တော်တို့ဒီကျွေးမှုမျိုးဝကြတဲ့အခါကျတော့လူတွေအရန်တက်ရောက်လာတဲ့အတွက်ကျွန်တော်တို့မှာတချို့ဘန္ဒာရေးအခြေအနေကြောင့်နည်းနည်းပါးပါးတော့အခက်အခဲရှိသွားတာတွေလည်းရှိပါတယ်အဲ့တော့ဒီနေ့ကျွန်တော်တို့ရှင်လင်းလုံးဒီနေ့ခန်းနာမှာဆိုရင်တော့24နှစ်အတွင်းမှာဒါပထမဆုံးအချိန်ပေါ့နော်ဒီနေ့ကို8ရက်8လ88နေ့ကိုကျွန်တော်တို့မြန်မာနိုင်ငံမှာဒီမိုကရေစီနေ့အဖြစ်အရဝင်ကျွန်တော်တို့သတ်မှတ်ပေးဖို့လိုအပ်တယ်ဆိုတာကိုလည်းဒါခန်းနာမှာတက်ရောက်လာတဲ့သူတွေရဲ့သဘောတူညီချက်ကြွေးကြော်နိုင်ရတာသိရှိပြီးဖြစ်ပါတယ်ပြီးတော့ကျွန်တော်တို့လက်ရှိနိုင်ငံရေးပြည်ပင်ပြောင်းလဲမှုဖြစ်စဉ်တွေမှာကျွန်တော်တို့အားလုံးဒီမိုကရေစီအင်အားစုအားလုံးတိုင်းသူပြည်သားအားလုံးကြည့်တဲ့ပို့ပြီးတော့ကြည်ကြည်ပြန့်ပြန့်ပါဝင်ဆောင်ရွက်ခွင့်ရဖို့လည်းလိုပါတယ်ပြီးတော့အစိုးရဘက်ကလည်းအခုလက်ရှိပြည်ပင်ပြောင်းလဲတဲ့ရေဖြစ်စဉ်တွေမှာတကယ်စိတ်သဘောထားမှန်မှန်နဲ့ကြည့်တဲ့ပို့ပြီးတော့ပွင့်လင်းမြင်သာအောင်လှုပ်ဆောင်သွားဖို့လည်းလိုအပ်ပါတယ်ဒါကိုလည်းကျွန်တော်တို့တိုက်တွန်းထားပါတယ်ဒီနှစ်ရှင်လင်းလုံး24နှစ်မြောက်နှစ်ပတ်လည်အခမ်းအနားကကျွန်တော်တို့အရင်နှစ်တွေကနဲ့မတူတဲ့နိုင်ငံရေးရည်ရွယ်ချက်နဲ့နိုင်ငံရေးအနှစ်သာရကျွန်တော်တို့အပြည့်အဝပေးနိုင်ခဲ့တယ်လို့ကျွန်တော်ယုံကြည်ပါတယ်နိုင်ငံရေးရည်ရွယ်ချက်ကတော့၄ခုပါအဲ့ဒါကတော့အမျိုးသားပြန်လည်တည်မြဲရေးဒီမိုကရေစီရေးလူ့ခွင့်ရေးနဲ့ငြိမ်းချမ်းရေးဆိုတဲ့နိုင်ငံရေးရည်မှန်းချက်များချမှတ်ပြီးတော့ကျွန်တော်တို့ဒီခန်းနာကိုကျင်းပတာပါစိတ်ခံစားချက်အရာပြောရမယ်ဆိုရင်တော့ကျွန်တော်တို့ဒီရန်ကုန်မှာရှင်လင်းလုံးနှစ်ပတ်လည်အခမ်းအနားမကျင်းပပစ်တာဟာကျွန်တော်တို့သမိုင်းတောင်ကမကြေပြွန်ဘူးလို့ကျွန်တော်ခံစားရပါတယ်ဒါကြောင့်ရန်ကုန်မှာကျွန်တော်တို့ရှင်လင်းလုံးနှစ်ပတ်လည24နှစ်မြောက်အခမ်းအနားကိုကျွန်တော်တို့အလုံးသဘောတူညီချက်နဲ့ညှိနှိုင်းပြီးတော့ကျွန်တော်တို့ဒီလိုစီစီကားကားကျင်းပနိုင်ခဲ့တာဖြစ်ပါတယ်ဒီနေ့ရှင်လေးလုံးခန္ဓာလုပ်တဲ့အကြောင်းအရာတော့ရှေ့ရဲ့ချက်လာရှေ့စစ်စစ်တုံးကတိုက်ပွဲမှာပါဝင်ရတဲ့ရဟန်းရှင်တို့ပြောတယ်ဒီနေ့ပွဲမှာလာကြာဆုံးသွားတဲ့သူတွေဒီရဲ့အထူးဆက်ကြောင့်တို့ဒီမိုးစီနိုင်ငံတော်သွားတဲ့ခြေတန်းတွေမှာတို့ဆက်ပြီးတော့အုံမြင့်ချပေးနိုင်တယ်ပြီးတော့ဒီအပင်ပေါ့ဒီမိုးစီအပင်ဆက်တင်ပြီးတော့ပြီးတာရှင်းတန်းလာတဲ့ဆွဲတော်တက်ရောက်အဲ့ဒါကိုတို့မမြင်မရောတဲ့အနေနဲ့တို့တွေကိုတို့ပုံပြတဲ့အနေနဲ့你看到我肩膀了。对呀。没接到钱呢，小妹说的。今天嘛，刚刚没回来呗。就是，就是晚上，晚上晚上的时候到。还比如这个没关注什么，那不如直接问肩膀问一下，干嘛说买就晚上了。关键在讲了，这一关嘛，要不要来干嘛？是那种嘛，直接我加送的，直接到长沙的那个地铁站。这种也不会就点那个嘛。说今天嘛，看到你不容易点。要不然就那些，我建议加入些。就是搞这个事情，一千多，太贵了。他哥，这一千呀，所以马路表连哪里？表连木里呀，表连哪里？地表连木里，啥地表连这些呢？我表没走，地表不是南江红嘞。他哥，把表连人家送庙里，这个又快没来一个。地表没木了，老表没来，反正心塞挺多。给我，不必要，你来当官的嘛，给自己做事情。这个庙里那贵呀，老表嘞，接受点嘛。အဲ့ဒီအတွက်တော့ကျွန်တော်မင်းကလောက်ကလာမှာလုပ်တဲ့အခမ်းအနားမှာကျွန်တော်ညက်ရီတော့ဝဲမိပါတယ်သူတစ်ပြည့်ကျွန်တော် 88 တုံးက stock ကဂုံးမှာရောပြစ်တဲ့ခတ်တဲ့နေရာဒီမှာကျွန်တော်တော်တော်များများရောက်ခဲ့သူတွေအဲ့ stock ဂုံးကအဖြစ်ကလေးကိုကျွန်တော်ခဏခဏပြန်တည်ရတခဲကိုစဘာပြုံးကိုဝလုံးရှင်နဲ့ပိတ်ရိုက်လိုက်တယ်ကျွန်တော်တို့ចောင်းသားရေပေါ်ရေပေါ်လေးတွေလူငယ်လေးတွေဟာအတုံးယုံနေဖြစ်ချင်တော့အဲ့ဒီမှာစိတ်ចောင်းသားလေးတွေကအလံကင်ထားတာပြအလံလဲကြွားတယ်သွေးတန်ရေးနေအဲ့ဒီအလံကိုပြန်ပြီးတော့ထူတယ်ထူပြီးတော့သူလည်းပဲအဲ့ဒီညမှာတူကြဆုံးသွားတယ်ကျွန်တော်အညင်ကြီးလို့ခရီးကျွန်တော်မြင်နေတော့အဲ့ဒီတော့ကတော့ပုံပုံလေးလေးပြောရင်အိတ်တိတ်မှအေးများတာကကြအဆုံးများတာကဟိုအထက်ထန်းကျောင်းသားလေးတွေများတယ်ဗျကျွန်တော်တို့ဟိုတက္ကသိုလ်ကျောင်းသားတွေကလည်းကြဆုံးခဲ့တာရှိပါတယ်ဒါပေမဲ့လို့ကျွန်တော်တက္ကသိုလ်ကျောင်းသားတွေကပုံပုံလေးလေးပြောရရင်တော့အပြေးကောင်းလို့လွတ်တယ်ပေါ့ဗျာလူကြီးတွေဆိုတော့ပြစ်တော့မယ်ဆိုတာသိတဲ့အတွက်အေးတယ်ပေါ့ပုံးတယ်ပေါ့ဗျာရှောင်နိုင်တယ်ပေါ့အကာအကွယ်ယူနိုင်တယ်ပေါ့ကလေးတွေကတော့မယူနိုင်တဲ့အတွက်စိတ်ကျောင်းသားတွေများတယ်ဗျ